ဒီနေ့လည်းကျွန်တော်ဒိတ်လှထားတာဖြစ်တဲ့အတွက်အခုမှခဏလေးချိန်ရပါတယ်အားလုံးမင်္ဂလာပါဒီနေ့ကတော့ဇူလိုင်လ22ရက်နေ့ကျွန်တော်ရတာညနေပိုင်းလိုက်ရှိုးလေးပေါ့နော်အားလုံးမင်္ဂလာပါ အဲ့တော့အမှန်တရားနဲ့အမှားတရားရဲ့အနေထားများပေါ့နော်အားလုံးမှတ်မိကြပါပါကျွန်တော်တို့ပြည်သူအစိုးရလက်ထက်မှာယူကော့ဝယ်နိုင်ပြီးတဲ့အချိန်မှာမီဒီယာနဲ့တွေသတင်းစာရှင်းလင်းပွဲတွေအမျိုးမျိုးလုပ်ပြီးအမျိုးမျိုး ပြောဆိုတိုက်ခိုက်ခဲ့တဲ့သူတွေကတရားဝင်အစိုးရကိုဖြုတ်ချပြီးတော့ဥပဒေနဲ့အညီတရားဝင်မဲပေးထားတဲ့ရွေးကောက်ပွဲကနေတဆင့်တရားဝင်အစိုးရကိုအနိုင်ကျင့်ပြီးသတင်းစာရှင်းလင်းပွဲမျိုးစုံလောက်ကတိုက်ခိုက်ခဲ့ပြီးနောက်ဆုံး လက်နဲ့နဲ့အာနာသိမ့်လိုက်တာဒီနေ့ကျတော့အဲ့ဒီလူတွေကပဲသတင်းစာရှင်းလင်းပွဲမှာပြန်လဲပြောဆိုနေကြတာကိုအားလုံးကြားမှာပါဒါဟာကျွန်တော်တို့အမှန်တရားဘက်တော်သားများအတွက်အလွန်တန်မှန်ကန်သောခြေလှမ်းဖြစ်တာပါ ကျွန်တော်တို့ all in one အားလုံးစည်းလုံးညီညွတ်မှုရှိဖို့လိုတယ်ဆိုတာအလွန်အမှန်ထင်ရှားတဲ့နောက်ထပ်အသက်တွေလက္ခဏာတစ်ခုပါကျွန်တော်တို့တွေမညီညွတ်နေရင်ကျွန်တော်တို့တွေအချင်းချင်းတိုက်ခိုက်နေကြရင်အမှန်ကအမှားဖြစ်သွားလိမ့်မယ်ပြောချင်တာက ဒီချိန်မှာကျွန်တော်တို့အားလုံးဒီတသားတည်းရှိနေတယ်ဆိုတာကိုခိုင်ခိုင်မာမာအေးအဖွဲ့ဝင်များကရက်တီပို့လိုအပ်တယ်အလုံးအမတန်အရေးကြီးတဲ့ကိစ္စပါရှေ့လျှောက်ကျွန်တော်တို့အောင်ပွဲတွေရလာလေဒီလိုတိုက်ခိုက်မှုတွေနဲ့တွေးခွဲမှုတွေပိုပြောလာလေတွေ့ရမှာပါအဲကြောင့်ကျွန်တော်တို့ဒီ ခိုင်မြဲတဲ့လက်တွေနဲ့တရားဥပဒေအရလက်တွဲထားဖို့လိုအပ်တယ်အတိတ်ကိုပြန်မကြည့်ပဲအတိတ်ကိုပြန်မသွားပဲဒီနေ့လက်ရှိပစ္စုပန်မှာဘယ်လိုရက်တည်နေသလဲအဲ့ဒီကနေမှအနာဂတ်ကိုဘယ်လိုပုံဖော်မလဲဆိုတာကိုကြည့်ပြီးကျွန်တော်တို့တွေကလက်တွဲထားကြတာယက်တည်ကြတာခိုင်မာကြတာအဲ့တော့ဒီနေ့ပစ္စုပန်မှာကျွန်တော်တို့ရဲ့အနာဂတ် ဖြစ်တဲ့ဖက်ဒရယ်ပြည်တော်စုနဲ့ဒီမိုကရေစီနိုင်ငံတော်ကိုတည်ဆောက်မဲ့သူများအားလုံးဒီကျွန်တော်တို့ရဲ့ညီကိုမောင်နှမများမိတ်ဆွေများမဟာမိတ်များတပွဲတည်းဆိုတာကိုရှင်းရှင်းလင်းလင်းလက်ခံဖို့လိုအပ်တယ်အဲ့တော့ကျွန်တော်တို့တည်ဆောက်ခြင်းနဲ့အနာဂတ်ဖက်ဒရယ်ဒီမိုကရေစီနိုင်ငံတည်ဆောက်မှုကိုဖျက်လို့ဖျက်ဆီးလုပ်နေပြီးပြည်သူရဲ့မဲဆန္ဒတွေကိုပြတ်ရည်ပြုတ်ကာ ပြည်သူတွေရဲ့မဲရွေးကောက်ပွဲရလက်ကိုအချိန်ချင်းပြတ်ရွေပြုခဲ့ပြီးပြည်သူတွေရဲ့တကယ်ဒီမိုကရေစီစင်တာလက်တာ box လို့ခေါ်တဲ့ vote box ပေါ့နော်ဒီမဲရဲ့မဲပုံးကလာလာရလက်များကိုမျက်စိစုံမိတ်ညင်းပယ်ပြီးအကြောင်းမျိုးမျိုးပြပြီးနိုင်ငံတော်အာဏာကိုအတင်းအကျပ်လူယူခဲ့တဲ့သူများဟာဘယ်သူလဲဆိုတာပြည်သူအားလုံးသိပြီးသားပါ ဒီမိုကရေစီနိုင်ငံကိုလည်းမတည်ဆောက်ခြင်းဘူးဒီမိုကရေစီစနစ်နဲ့လူ့အခွင့်အရေးတွေတရားဥပဒေစိုးမိုးရေးတွေလည်းမတည်ဆောက်ခြင်းဘူးပြီးတော့တိုင်းသားညီကိုမောင်နှမများလိုလားတဲ့သူတို့ရဲ့ရပိုင်ခွင့်တွေကိုလည်းညှင်းပယ်တယ်အဲ့ဒီတိုင်းသားညီကိုမောင်နှမများကိုသဘုံတကံအဖြစ်တိုင်းပြည်ရဲ့ရန်သူအဖြစ်ပုံဖော်တယ်နှိမ့်ကွက်တယ်ခွဲခြားဆက်ဆံတယ်
မတရားအနိုင်ကျင့်တယ်ပြီးတော့နိုင်ငံတော်အာဏာကိုပြည်သူများရဲ့ဆန္ဒနဲ့အညီ1990ရွေးကောက်ပွဲရလက်2015ရွေးကောက်ပွဲရလက်2020ရွေးကောက်ပွဲရလက်များကိုညှင်းပယ်ပြီးအကြိမ်အကြိမ်ပြည်သူတွေရဲ့ဆန္ဒကိုညှင်းပယ်ခဲ့တယ်အကြောင်းမျိုးမျိုးပြပြီးလက်နက်အားကိုတနက်အားကိုအင်အားအားကိုနဲ့အနိုင်ကျင့်ခဲ့တယ်ပြီးတော့အပြစ်မဲ့တဲ့လူငယ်လူရွယ်များ၊ကျောင်းသားလူငယ်များတက်ကြွလှုပ်ရှားသူများနိုင်ငံသူနိုင်ငံသားများကိုမတရားဖမ်းဆီးနှိပ်စက်တပ်ဖြတ်ညှဉ်းပန်းအနိုင်ဂျင်းနေတီကျင့်နေစေအိန္ဒိယမှာအကောင်းဆုံးနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ပြည်သူများရဲ့အချစ်တော်ဒိုင်းပြည်ရဲ့ခေါင်းဆောင်ကြီးဒေါ်ဆန်းစုကြည်အပါအဝင်သမ္မတကြီးဦးဝင်းမြင့်သမ္မတကျွန်တော်နိုင်ငံမှာသမ္မတရှိတယ်နော်သမ္မတကြီးဦးဝင်းမြင့်ခင်ဗျာကျွန်တော်နိုင်ငံမှာယာယီသမ္မတမရှိဘူးအဟုတ်ကိုမဟုတ်လုပ်တယ်အမှန်ကိုအမှားလုပ်တယ်ပြီးတော့မတရားလုပ်တယ်သမ္မတရှိပြီသားရွေးကောက်ပွဲရှိပြီသားရွေးကောက်ပွဲရလက်ရှိပြီသားပြည်သူတွေရဲ့ဆန္ဒကိုဖော်ထုတ်ပြီသားရွေးကောက်ပွဲအနိုင်ရထားတဲ့ပါတီရှိပြီသားအဲ့ဒီအစိုးရကတရားဝင်ခန့်ထားတဲ့သမ္မတရှိပြီသားသမ္မတကြီးငုတ်တုတ်ရှိနေတယ်။သမ္မတကြီးငုတ်တုတ်ရှိနေတဲ့အထက်ကနေဒုသမ္မတကိုအတင်းအကျပ်ယာယီသမ္မတဆိုပြီးလှုပ်ချင်တာလှုပ်နေကြတယ်။အဲ့ဒီသမ္မတကိုအကြောင်းများများပြပြီးထောင်ချတယ်။နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ကိုအကြောင်းမျိုးပြပြီးထောင်ချတယ်။အဲ့တော့အနိုင်ရပါတီရဲ့ခေါင်းဆောင်များကိုအကြောင်းမျိုးပဲပြပြီးဖမ်းဆီးတယ်။ပြီးတော့ပြည်သူတွေရဲ့ရွေးချယ်ထားတဲ့ရွေးကောက်ပွဲရလဒ်ကိုညှင်းပယ်တယ်။ရွေးကောက်ပွဲလုပ်ပြီးသားကိုနောက်ထပ်ရွေးကောက်ပွဲလုပ်เสียမှာမလို့တာပြီးတော့တိုင်းရင်းသားတွေအားလုံးရဲ့အခွင့်အရေးကိုညှင်းပယ်ပြီးတိုင်းရင်းသားတွေကိုဘိန်းကုန်ကူးတဲ့လူတွေမူရည်စေဝါရောင်းဝယ်တဲ့လူတွေအွန်လိုင်းတရားမဝင်လုပ်ငန်းလုပ်နေတဲ့လူတွေအဖြစ်ပုံဖော်ပြီးတိုင်းရင်းသားတွေရဲ့အခွင့်အရေးများကိုလူယူထားတဲ့သူတွေတိုင်းပြည်ကိုနှစ်ပေါင်းမြောက်များစွာစင်ပြီးတောက်အောင်တိုင်းပြည်မှာရှိတဲ့နိုင်ငံသူနိုင်ငံသားများစစ်ဘေးဒုက္ခသည်ဖြစ်အောင်တိုင်းပြည်မှာရှိတဲ့နိုင်ငံသူနိုင်ငံသားများမတရားသူများတိုင်းတစ်ပါးကိုမောင်းထုတ်ခံရအောင်မိမျိုးစုံနဲ့လှုပ်ခဲကြတယ်တိုင်းပြည်ကိုစစ်မီတောက်အောင်လုပ်တယ်တိုင်းပြည်ကိုပြည်သူတွေကိုအကြောက်တရားနဲ့အုပ်ချုပ်တယ်အဲ့လိုမျိုးအရှိတရားကနေပြီးတော့ဒီနေ့ကျွန်တော်တို့အမှန်တရားဘက်ကနေပြီးတော့အမှန်တရားဘက်တော်သားတွေကသူတို့ရတဲ့ရထိုက်တဲ့အခွင့်အရေးကိုနီးလန်းနီးမှန်လမ်းမှန်နဲ့တိုက်ပြေမှာရှိတဲ့ပြည်သူများရဲ့ထောက်ခံမှုအပြည့်နဲ့ကြိုးစားခဲ့တာအောင်ပွဲတွေရတယ်ဒါဟာပြည်သူဆန္ဒပါဒါသည်ပြည်သူရဲ့ရလပါဒါဟာပြည်သူရဲ့အောင်ပွဲပါပြောချင်တာက MND TNL EE မဟာမိတ်တွေဟာပြည်သူသားကောင်းတွေပါတပုံအဖွဲ့စည်းမဟုတ်ဘူးဓမြအဖွဲ့စည်းမဟုတ်ဘူးပြည်သူသားကောင်းတွေပါပြည်သူရဲ့အမှန်တရားဘက်တော်သားများပါပြည်သူတွေလိုချင်နေတဲ့အနာဂတ်ကိုဖန်တီးပေးမယ်သူရဲ့ကောင်းတွေပါသူတို့ရဲ့အခွင့်အရေးများကိုနီးမှန်လမ်းမှန်သူတနက်ကိုတနက်တရားမျှတစွာ fair play ရှင်ပြိုင်ပြီးအနိုင်ယူပြီးနိုင်ထားတာပါအဲ့တော့ဒီတိုင်းသားညီကိုမောင်နှမများဟာကျွန်တော်တို့ပြည်သူအားလုံးကိုကိုစားပြုတယ်တော်လှန်ရေးကိုကိုစားပြုတယ်ဆိုတာကျွန်တော်တို့ကအပြက်အသက်ရည်တည်ပြရတော့မှာဒါဟာကျွန်တော်တို့အားလုံးအတွက်အလွန်အမတန်အရေးကြီးသောအချက်ဖြစ်တယ်ပြက်ပြက်သားသားကိုရည်တည်ပြရမှာသူတို့ဒီကျွန်တော်တို့နိုင်ငံရဲ့ကျွန်တော်တို့ຫນွေဦးတော်လှန်ရေးရဲ့ပြည်သူများရဲ့သားသမီးတွေဖြစ်တယ်ပြည်သူများကိုမတရားလုပ်နေတဲ့လူတွေမတရားဖမ်းဆီးနေတဲ့လူတွေကိုအကာအကွယ်ပေးနေတဲ့
kagwe pi ni de tu mya phit de tharu di ne mi de ya pi de chein ma a chin thong de ga ni ma tya phan si da de tu mya ko lut mya aw lut pi ni ya de tu mya phit de ma tya tai pi ye si bwa yi di tai pi ye anagat di tai pi ye pi tu de ko mu yi chon phit aw bei za di phit aw long za da ma di phit aw bwa di pya လောက်ထားတဲ့လူများရန်ကနေကဲတင်ပေးကြတယ်ကဲတင်ရှင်များဖြစ်တယ်ဒီနေ့ရှမ်းပြည်နယ်ဟာဘိန်းစားတွေဖြစ်ကုန်ပြီဒီနေ့ကချင်ပြည်နယ်ဟာဘိန်းစားတွေဖြစ်နေပြီဒီနေ့ကရင်ပြည်နယ်ဟာဘိန်းစားတွေဖြစ်နေပြီဒီနေ့ပြည်မဟာရန်ကုန်မန္တလေးဟာဘိန်းစားတွေဖြစ်နေပြီအဲ့တော့နှစ်60နှစ်50နှစ်80အုပ်ချုပ်ခဲ့တဲ့လူလက်ထက်မှာ ကိုရဆိုင်မှာဆေးဝယ်သလိုဒီဆေးပြားတွေဝယ်လို့ရအောင်ဖန်တီးထားတယ်လူငယ်တွေရဲ့အနာဂတ်တွေကိုချိုးပြတယ်အဲ့ဒီရန်ကနေကာကွယ်ဖို့အဲ့ဒီအတိတ်ကနေရန်ကနေကာကွယ်ပြီးဒီနေ့ပြစ်စုပ်ပံမှာအဲ့ဒီအနာဂတ်အတွက်ကာကွယ်ပေးနေတဲ့သူများသည်ကျွန်တော်တို့ညီကောင်မောင်နှမများအားလုံးရဲ့သူရဲကောင်းများဖြစ်တယ်ဒါကြောင့်ကျွန်တော်တို့သည် ခိုင်ခိုင်မာမာရက်တီပေးဖို့လိုတယ်ခိုင်ခိုင်မာမာအားပေးဖို့လိုအပ်တယ်ဒါဟာကျွန်တော်တို့အလွန်အမတန်အရေးကြီးတဲ့အောင်းအဝံအချက်ပါအဲ့တော့အဲ့ဒီမူကြီးစေဝါတွေတုံးဆွဲပြီးတိုင်းပြည်ရဲ့အနာဂတ်လူငယ်တွေဘလောက်အညွတ်တုံးကုန်ပြီလဲစစ်တမ်းရှိပါသလား အဲ့ဒီမူကြီးစေဝါတွေသုံးဆွဲပြီးတိုင်းပြည်ရဲ့သမီးမျိုးတွေသူများနိုင်ငံမှာယူရီးယားနိုင်ငံမှာမကောင်းတဲ့ဟာတွေဘလောက်ဖြစ်သွားကုန်ပြီလဲအဲ့ဒီမတရားမှုတွေကြောင့်ကျွန်တော်တို့ရဲ့သမီးမျိုးတွေနိုင်ငံတော်ရဲ့အညွန့်အဖူးတွေကျွန်တော်တို့ရဲ့အနာဂတ်ဖြစ်တဲ့မျိုးဆက်တွေဘလောက်ထိတရုတ်နိုင်ငံမှာမိမအဖြစ်အယောင်စားခံလိုက်ရပြီလဲ အဲ့ဒီလောင်းစားဝိုင်းတွေကြောင့်ပြည်သူတွေဘလောက်ထိအလိန်ခံလိုက်ရပြီဘဝတွေပြတ်ကုန်ပြီလေနှလုံးထီသုံးလုံးထီလို့ခေါ်တဲ့ချဲထီလုပ်ငန်းများကြောင့်စီးပွားပြတ်သွားတဲ့လူတွေလေမြားတွေမိသားစုတွေပြိုကွဲသွားတဲ့လူတွေဒုက္ခရောက်ရတဲ့လူတွေမြန်မာနိုင်ငံမှာဘလောက်ဒုနဲ့တည်ရှိနေပြီလေဒါတွေအားလုံးဟာကျွန်တော်တို့ရဲ့အတိတ်ပါ မြန်မာနိုင်ငံကအမျိုးကောင်းသားသမီးတွေပညာတတ်ကလေးတွေဘွဲ့ရဆိုတဲ့ကလေးတွေဘလောက်များများသူများနိုင်ငံမှာအောက်ခြေအလုပ်တွေနဲ့ဒီအသုံးမကျတဲ့ပညာကြီးကြောင့်အနှိမ်ခံရပြီးလုံနေရပြီလေဒါတွေအားလုံးဟာကျွန်တော်တို့ရဲ့အတိတ်ပါအဲ့ဒီအတိတ်ကနေပြီးတော့ကျွန်တော်တို့ရဲ့အနာဂတ်ဖြစ်တယ်ဒီမိုကရေစီ ဖာယာတော်လူပေါင်းကိုတိဆောက်ဖို့စူးစမ်းပေးနေကြတယ်ကာကွယ်ပေးနေကြတယ်ကျွန်ကျင်နာကကျူးကျော်သူများလက်ထက်ကနေကာကွယ်ပေးနေကြတယ်ဒီကျွန်တော်တို့ရဲ့ညီနောင်အားလုံးဒီကျွန်တော်တို့ရဲ့ညီကိုမောင်နှမများဖြစ်တယ်တသွေးတည်းဖြစ်တယ်သသားတည်းဖြစ်တယ်ဆိုတာကိုရှင်းရှင်းလင်းလင်းပြတ်ပြတ်သားသား ยัดติไปจาบ่รู้อะเดดาฮาอลอนอัมตันอะเยจีเดกิสาบาอะร่อดีไตเมจนเราดิชิเสร็จปิรอยัดติจาอะเมออ in 1 ဖြစ်บ่รู้อะเดပြောจินาฮา MNDE တောင်းပလောင် AA PDF များအားလုံးသည်ကျွန်တော်တို့ຫນွေဦးဒေါ်လာရေးတက်မတော်ကြီးဖြစ်တယ်ဖက်ဒရယ်တက်မတော်ကြီးဖြစ်တယ်မြန်မာနိုင်ငံကိုချူးကျော်သူများရန်ကားနေကာကွယ်ပေးမဲ့သူများဖြစ်တယ်ဒါဟာကျွန်တော်တို့ပြက်ပြက်သားသားရက်တီးရမှာကျန်တဲ့ကိစ္စတရုတ်ပါတတားတို့ NUG ပတ်သက်တာတို့
sip boy yadaro, sip boy tuaro, sip boy sodaro, daddy alo general tapu yamu. Thorolo the rule only me. Three a short in sip you are. A two or so, tadrolo the rule only me. Yalaga, throw army. Aro, aro, a pia valley. ဖြေကားပါလေကျွန်တော်နိုင်ငံဒီလက်ရှိအနေထားမှာ Tolan you go monomamia, tying that iau ia imiadi. General PDM yane a two. General new dollar ye a three-year-gomia pity. Time ye anago, Matea ya utade. Time ye ma shide, Matea, shidade, soyago, Matea pansi chonambi. Matea ya utade, do mea le tegani. Piale, kate in pijame, kate in shinjimia, Jesus shimia pity sorago. General alo. ကျွန်တော်တို့အေဂရုအဖွဲ့ဝင်များအားလုံးတသွေးတဲ့တသန်တဲ့တညိတ်တဲ့တညံနေရှိကြဖို့လိုတယ်ဆိုတဲ့အကြောင်းကိုမိမောင်းထုတ်တင်ပြလိုက်ရပါတယ်ကြောချင်တာဟာကျွန်တော်တို့အားလုံးဒီဘောရင်ဝမ်းမယ်အားလုံးဒီတစ်ပဲအဲ့ဒီတစ်အတိုင်းကိုပဲကျွန်တော်တို့လှုပ်ဆောင်ကြရမယ်ဒါလေးကိုပဲ ကျွန်တော်ဒီမိမောင်းထုတ်တင်ပြလိုက်ရပါတယ်အားလုံးမင်္ဂလာပါနော်ကျေးဇူးများကြီးတင်ပါတယ်လုံးဝအကွဲမခံပါနဲ့လုံးဝအထီးမခံပါနဲ့ let this let this let this say လို့လက်ထိတ်နာပုံစံမျိုးနားတက်ရမယ်ဒါကျွန်တော်တို့ရဲ့အသွေးသားတွေဖြစ်တယ်ကျွန်တော်တို့ရဲ့ခန္ဓာကိုယ်အစိပ်ပိုင်းတွေဖြစ်တယ် ဒါဟာကျွန်တော်တို့ရှေ့လျှောက်ပြီးရရှိလာမယ်တော်လိုင်းရေးအောင်ပွဲများအတွက်အလွန်အမတန်အရေးကြီးသောကျွန်တော်ပြောနေတဲ့သုံးချက်တွေကတစ်ချက်ပတ်စံအင်အားစီးလုံးညီညွတ်အလွန်အမတန်အရေးကြီးတာစီးလုံးညီညွတ်စွာနဲ့တသန်နဲ့ထွက်ဖို့လိုအပ်တယ်ဆိုတဲ့အကြောင်းကိုမိမောင်းထုတ်တင်ပြလိုက်ရပါတယ်အားလုံးမင်္ဂလာပါကျေးဇူးများအကြံပါတယ်